ပထမမေးခွန်းမေးချင်တာတော့ဒီ Greeny Data ကိုစစ်တပ်ကဟိုဘာလို့အဓိကထားပြီးတော့ထိုးစစ်တွေလုပ်လာတာလဲလက်ရှိစစ်ရေးအခြေအနေကဘာလဲဆိုတာနဲ့အရင်စကြင်တာပါရှင့်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်အဓိကကတော့ဒီနှစ်ထဲမှာကျွန်တော်တို့အရန်ပြင်းထန်တဲ့တိုက်ပွဲတွေအများကြီးဖြစ်ခဲ့တယ်အဲစစ်ကောင်စီရဲ့တပ်မတွေစက္ကခါတွေအဲ့လိုမျိုးခွဲတွေပေါ့လေနော်အဲဒီတပ်မဆိုလည်းအခုဆိုရင်ဒါတပ်မ66ကတော့2023ကနေစပြီးတော့လာတော့ပေါ့လေနော်အကုန်တော့မပြန်သေးဘူးရှိတယ်အခုတပ်မ95ကြားထဲမှာလည်းစက္ကခါနှစ်တို့တရှိတော့စလေတော့ဒီထုံနှုတ်အင်အားတွေရောအကုန်လုံးထည့်ပြီးတော့မှတိုက်တဲ့ဟာမှာတော်တော်ထိနာတယ်ဗောလေနော်ပထမ check ကတော့ထိနာတယ်ဒီတော်လန်ရေးမှာတက်ဦးနေနဲ့လဲဒါ green ရတော့ရှေးကနေပြီးတော့မှဒါစစ်ကောင်စီကိုပြင်းထန်ခုခံကာကွယ်တိုက်ပွဲဝင်နေတဲ့ဟာရဲ့အောင်မြင်မှုတွေလည်းရထားတဲ့ဟာတွေလည်းရှိတယ်ပြီးရင်ခုဒီမျိုးတိုင်ညွာတိုင်ကိစ္စတွေလည်းစဖြစ်လာတဲ့ဟာတွေရှိနေပြီဗောလေနော်အဲ့ဒီတွေ့ကြမလို့ဒါသူတို့ဆုံရှုံသွားတဲ့မြေတွေသူတို့ဆုံရှုံသွားတဲ့စခန်းတွေမြို့တွေရွာတွေအတွက်ကိုဟိုပြန်လည်ရယူဖို့ရအတွက်ဒါစီမံချက်ချပြီးတော့မှပြင်းထန်တဲ့ပြန်ပြီးတော့မှလုပ်နေတယ်လို့တော့ကျွန်တော်တို့ဒါတည်ထားတယ်ကျွန်တော်တို့ဘက်ကလည်းတုံ့တက်ချက်တွေလည်းအဲ့လိုပဲဖြစ်တယ်ပေါ့လေနော်ဆိုတော့ဒီချက်တွေကြောင့်မလို့ဒါလည်းသူဘက်ကထိုးတဲ့ဟာကအာပိုပြင်းထန်တယ်ဗောလေကျွန်တော်နောက်ကတော့ greeny လိုမျိုးကိုဖိနိုင်လိုက်လို့ရှိရင်ခြားနေရာတွေပါတန့်သွားနိုင်တယ်ငြိမ်သွားနိုင်တယ်ဆိုရဲဟာလဲရှိကောင်းရှိနိုင်တော့ဗောလေနော်ဆိုတော့တိတ်တိတ်လေးပဲဒီနေတိတ်တိတ်လေးလူကြီးနေနေလေးရတော့မှဒါသူတို့အများကြီးခုခံကာကွယ်နိုင်တယ်ဆိုရင်ခြားနေရာတွေကဘလောက်ဆိုရဲဟာမျိုးဒါသူတို့ဟိုရိတ်စားမိတဲ့အတွက်ကြောင့်မလို့လဲဒါစံပြအနေနဲ့ဖိပြမယ်ဖျက်ပြမယ်တက်ပြမယ်ဆိုတဲ့ဟာမျိုးကိုလုပ်နေတဲ့ပုံမျိုးရှိတယ်လို့တော့ကျွန်တော်တို့သုံးသပ်ပါတယ်ဟုတ်ကဲ့ရှင်ဆိုလက်တလောဒေတာအတွင်းတိုက်ပွဲအခြေအနေနဲ့ဒီလေတောင်းကနေပုံကျတဲ့အခြေအနေတွေကရောဘယ်လောက်ထိဆိုးရွားရွားရှိနေသေးလဲဘယ်နေရာတွေမှာအခုဆက်ဖြစ်နေသေးလဲရှင်ဒီတလတွင်းမှာကတော့ဒါဒီမော့ဆိုဖူဆိုကာလမကြီးတခြားမှာဖြစ်နေတဲ့တိုက်ပွဲတွေရှိတယ်ဒီတော့မက်ဆက်ဖက်မှာဖြစ်နေတဲ့ဟာတွေရှိတယ်။နက်ဆက်မှာဒီထိုင်းမြန်မာနက်ဆက်တကြောမှာရှိတယ်။ဆိုတော့ဒီနေရာတွေကတော့ပြင်းထန်ဆုံးဖြစ်ပြီးတော့မှလေကြောင်းတိုက်ခိုက်တဲ့မှုတွေရောဒါလက်နက်ကြီး strike ဒီ motor strike တွေရောလုပ်နေတဲ့အခြေအနေရှိတာပေါ့လေနော်။ဆိုတော့ဘယ်နေရာကပြင်းထန်ဆုံးလဲပြောဖို့တော့ခက်ပါတယ်။ဘာဖြစ်လို့လဲဆိုတော့နေရာတိုင်းပြင်းထန်နေတဲ့အတွက်ကြောင့်မလို့ပဲပေါ့လေနော်။ကျတော့စစ်ကောင်စီဘက်ကတော့လုံရင်နဲ့ထိုးတယ်သူမနိုင်ဘူးဆိုရင်တမမဟုတ်သူရှေ့ဆက်ဖို့ခက်ခဲနေတယ်ဆိုရင်သူလေကြောင်းနေအများကြီးတုံးပြီးတော့တိုက်ခိုက်တယ်နေမှာဆိုရင်ဒါတိုက်ပွဲဖြစ်တဲ့နေရာတွေကိုတိုက်ပြီးတော့မှညာဖက်ဆိုလို့ရှိရင်ဒါကျွန်တော်တို့ဒီဒီဘိုင်းနေပေါ့လေနော်အဲ့လိုပဲပြောရမှာပေါ့ဒီတော်လိုင်းတပ်ဖွဲ့တွေရဲ့ဌာနချုပ်တွေအဲရုံးတည်တဲ့နေရာတွေအဲလူကြီးတွေအဲ့လိုကုကဲရေးလူကြီးတွေရှိတဲ့နေရာတွေလို့သူတို့ထင်တဲ့နေရာတွေကိုလိုက်ပြီးတော့မှကျဲတယ်ပေါ့လေနော်ဆိုတော့တို့တော့လည်းအဲ့လိုမျိုးတွေသူတို့ထင်ကျင်းတဲ့ကျဲတဲ့နေရာမျိုးတွေဒီဒါရတပ်ပြည်သူလူထုတွေနေတဲ့နေရာတွေဆစ်ဆောင်နေတဲ့နေရာတွေပဲဖြစ်တယ်ပေါ့လေနော်ဟိုတနည်းအောင်ဆိုလဲဒါရွာရွာရဲ့ဘလုံးကွင်းထဲကိုကျဲချတဲ့ဟာမျိုးပေါ့လေနော်ကျေအခြေအနေတွေရှိတယ်ကျေးရွာမှာရှိတဲ့စောက်အုံတွေကျောင်းတွေပြက်သွားတာမျိုးတွေရှိတယ်ပေါ့လေနော်ဆိုတော့အဲ့လိုမျိုးတွေတော့ကျွန်တော်တို့လက်ရှိမှာရှိနေပါတယ်ဟုတ်ဆိုတော့ခုနပြောသွားတဲ့အထက်မှာပြည်နယ်လေးရသေးသေးလေးလူဦးရေနည်းနည်းလေးကိုစံပြပုံစံမျိုးနဲ့စစ်ကောင်စီကဟိုလာပြီးတော့အဓိကပြတ်မှတ်ထားနေတယ်ဆိုတဲ့ဟာမျိုးလည်းတစ်ချက်ပါတယ်ပေါ့နော်ဆက်ပြီးတော့ဟိုဒါကဟိုတခြားစီရေးအရာအမှနေပြီးတော့ ਨੇ နီးလို့ဆိုတဲ့ဟာမျိုးတွေလည်းပြောတာမျိုးရှိတယ်တော်လိုင်းရေးအားကောင်းနေလို့ဆိုတာမျိုးလည်းပြောတာရှိတယ်တချို့ကလည်းသူတို့အချက်ရလို့ပြောတာမျိုးလည်းရှိတယ်ဆိုတော့ဟိုကိုမာဝီတို့အနေနဲ့ဘယ်လိုမျိုးသုံးသပ်ချင်လဲအဲ့ဒီပုံမှာဘယ်လိုအချက်တွေရောပါနိုင်သေးလဲစီရရအခုလိုထိုးစစ်ဆင်နေတာတွေရလေဟုတ်ကျွန်တော်တို့သူကတော့ဒီသူတို့ထိန်းထားတဲ့ဒီဟောပေါ့လေနော်နယ်မြေတွေကိုမဆုံးရှုံးချင်ဘူးဆိုတဲ့အကြောင်းပြချက်တစ်ခုရှိမယ်အဲပြီးရင်သူတို့ဒီအာနာသိမ်းပြီးတော့ဒီတော်တွင်းမှာလည်းချက်ချာနာနာအောင်ပွဲကြီးကြီးမားမားရတဲ့တိုက်ပွဲမျိုးကလည်းမရှိဘူးပေါ့လေနော်ဆိုတော့ဘယ်နေရာမှာပဲကြီးလိုက်ကြီးလိုက်စစ်ကောင်စီဘက်ကကြာဆုံးများစွာနဲ့ဟိုဖြစ်နေတာဆုံးရှုံးနေတာဟိုတော်တော်လေးကိုရုပ်ပြက်စင်ပြက်ဖြစ်နေတဲ့ဟာတွေကိုအဖက်ဆက်ချင်တဲ့ဟာတွေလည်းပါတာပေါ့လေနော်အဲ့လိုလည်းဖြစ်နေနောက်တစ်ခုကတော့
ကျွန်တော်တို့တုံတက်ချက်ရတော့မြေပြင်ရဲ့တည်တည်နဲ့အထက်အမိန့်ဖေးသူတွေရဲ့ကြားထဲမှာ gap ရှိတယ်လို့ကျွန်တော်တို့မြင်ပါတယ်။ဟုတ်။အာဥမာဆိုလို့ရှိရင်ဒါမြေပြင်မှာတော့တော့တုံလုံးပက်လက်တွေဖြစ်နေတဲ့အချိန်တွေမှာဒါအလေလက်တန်းစားပူတွေပုံမှုတွေကအာသူတို့နိုင်နေပါတယ်သူတို့တိုးလို့ရနေပါတယ်ဆိုတဲ့ဟာမျိုးတွေနဲ့သူတို့လူကြီးတွေကိုမာရင်တော့ report တွေတင်ပြီးတော့မှဟိုကုစားနေတဲ့ဟာမျိုးပေါ့အာသာပြေပြောနေတဲ့ဟာမျိုးတွေပေါ့ဗျာဟိုမှာကျွန်တော်တို့စကန်တွေကိုတင်လိုက်နိုင်တယ်လို့ကျွန်တော်တို့လူကိုအများကြီးကြားတယ်လို့အဲ့မျိုးတွေပေါ့လေနော်ဆိုတဲ့ဟာတွေလည်းသူတို့လုပ်နေတဲ့ဟာတွေလည်းတွေးရတော့ပေါ့လေနော်အဲ့ဆိုတော့ဒီလိုချက်တဲ့ချက်လက်တွေလည်းပါမှာပေါ့လေနော်နောက်တစ်ခုကတော့နေပြည်တော်နဲ့နှိဆက်တဲ့ဆိုတဲ့ဟာကလည်းအတိုင်းတာတစ်ခုတည်းသူတို့ရဲ့ concern လည်းဖြစ်နိုင်ပါတယ်အဲနေပြည်တော်ဟိုဝင်ပေါက်ဖြစ်မဲ့နေရာဆိုတဲ့ဟာမျိုးလည်းသူတို့တွေ့ပုံရပါတယ်အဲ့ဒီတော့ကြောင့်မလို့လေဒါအသေးတမ်းကျွန်တော်တို့ဟိုဟိုပျောက်ကွယ်အောင်သူလုပ်နေတဲ့အချိန်မျိုးလည်းဖြစ်နိုင်တယ်လို့ကျွန်တော်တို့ထင်ပါတယ်အဲသို့တော်လည်းဟိုတကယ်မြေပြင်နေထားရဆိုလို့ရှိရင်တော့လည်းနေပြီးတော့ချင်းကတ်နိုင်ဖို့ဆိုရဟာကတော့ဟိုအရင်ကြီးတော့လည်းကတ်နေတဲ့ပုံစံမျိုးတော့မဟုတ်ပေမဲ့အဲ geographically ရကတော့ဖြစ်နိုင်ချေရှိတဲ့ဒေသတစ်ခုဖြစ်တယ်ဗောလေတောင်ပိုင်းမြောက်ပိုင်းကနေပြီးတော့မှအာချင်းကနိုင်တဲ့အပေါက်ဒီကျွန်တော်တို့ဖက်ကပဲဖြစ်တဲ့အတွက်ကြောင့်မလို့ဟိုဒီဟာကိုလည်းရအောင်လုံရင်လည်းဒီပါစီမယ်ဆိုရဲဟာမျိုးလည်းစဉ်းစားပုံရပါတယ်ဟုတ်ကဲ့ရှင်နောက်တစ်ခုကလေဟိုနင်းမြေအနေထားရပေါ့နော်ဟိုတချို့ကလည်းပြောနေကြတယ်မျိုးပြမှာပဲမျိုးပြတော့မှလိုက်ကောလောက်ပဲစစ်တပ်ကထိန်းချုပ်ထားနိုင်တယ်အာဒီတခြားမျိုးနယ်တွေဆိုလို့ရှိရင်တပ်ရဲ့ထိန်းချုပ်ထားနိုင်မှုကမရှိတော့ဆိုတော့လေ KNDF အနေနဲ့နင်းမြေအနေထားရပြည်နယ်ရဲ့ဗနယာခိုင်နှုန်းလောက်ကိုဘယ်လောက်အနေထားဘယ်လိုပုံစံမျိုးထိန်းချုပ်ထားနိုင်နေလဲဘယ်လိုမျိုးလှုပ်ရှားနေကြလဲဆိုတာလည်းပြောလို့ရရင်ပြောပြပါရှင်ဟုတ်ကျွန်တော်တို့အမြဲပြောနေတဲ့ဟာလေးတခုတော့ရှိပါတယ်အဲ့ဒါတော့60% လောက်ကတော့ကျွန်တော်တို့ရှိတယ်ကျွန်တော်တို့ရဲ့ကျွန်တော်တို့အောက်မှာပဲရှိတယ်ပေါ့နော်ကျွန်တော်တို့ထိန်းချုပ်ထားတယ်ကျွန်တော်တို့ရဲ့ဂျမိုင်းဒီကျွန်တော်တို့ဆိုတာပြည်သူဒီဒီမိုကရက်တဲ့အားစုရေပေါ့လေနော်ဆိုတော့စစ်ကောင်စီချမ်ပတ်စစ်ကောင်စီမဟုတ်တော့သူနဲ့အပေါင်းပါလေမဟုတ်တော့တော်သူတွေပေါ့လေနော်ဆိုတော့ဒီတော်လိုင်းရေးမှာတကယ်ဝဝင်နေတဲ့ဒါနိုင်ငံရေးအစီအရာလုံးဆောင်လောက်ကနေတဲ့သူတွေထိန်းချုပ်ထားတယ်လို့ပြောလို့ရတယ်နေသားက 60% လောက်ရှိတယ်အဲ 20% လောက်ကတော့ဒါစစ်ကောင်စီကနေနေတယ်သူတို့ထိန်းချုပ်ထားတယ်ဆိုရမျိုးပေါ့လေနော်နောက်ထပ် 20% 15% လောက်ကတော့ဟိုဘယ်လိုပြောရမလဲနှစ်ယောက်စလုံးဝင်ထွက်သွားလာကြတယ်ပေါ့နော်အဲ့လိုမျိုးနေရာမျိုးတွေရှိတယ်အဲ့နေရာဘယ်သူမှမထိန်းချုပ်ဘူးသူတို့လည်းဝင်ဝင်လာတယ်ထွက်ရင်ထွက်သွားတယ်ကျွန်တော်တို့လည်းဝင်ဝင်နေထွက်ရင်ထွက်တယ်အဲ့လိုမျိုးပေါ့နော်ဆိုတော့အဲ့လိုမျိုးဟာတွေလည်းရှိသလိုအချို့တော့ကျွန်တော်တို့လည်းမရောက်သူတို့လည်းမရောက်တဲ့နေရာတွေလည်းအများကြီးရှိပါသေးတယ်အဲ့တော့ percentage အရပြောလာလို့ရှိရင်အဲ့လိုမျိုးပြောလို့ရပါတယ်အဲစစ်ကောင်စီနေနဲ့ကတော့အခုဒီမြို့လို့ပြောလို့ရတဲ့နေရာမျိုးတွေတော့မှပဲကိုဟိုဒါသူရဲ့ administration လည်းပတ်နေလဲဆိုတာတော့ဟုတ်ပါတယ်အခုဆိုရင်ဒါ loyal call မျိုးရှိမယ်အဲ greeny လို့ပြောလိုက်ရင်တော့ဗောနော် loyal call မျိုးရှိမယ်အဲ bolker မျိုးရှိ bolker ဆိုတာလည်းတက်မျိုးပုံစံမျိုးပဲဗောနော်သူတက်မီတာဆိုရင်လည်းတက်တယ်ပဲနေသားတော့မှတက်တယ်ပဲကျန်တော့ဗောတကယ် data ခံတကယ်ဟိုရင်ကလေးနေတဲ့ data ခံတွေကတော့ track ကုန်ပြီဗောလေနော်အဲ့မျိုးဖြစ်တယ်ဖာဆောင်ဆိုရင်လည်းထုံနီးလကောင်းမယ်ဗောနော်အဲ့လိုမျိုးဖြစ်မယ်အဲ့ပြင်ဖက်ခုံပေါ့ဆိုတော့ဒီလိုမြို့နဲ့မြို့ပတ်ဝန်းကျင်လောက်မှာပဲဒါသူတို့ကအတဲတန်ထိန်းချုပ်ကျွန်တော်တို့မဝင်နိုင်အောင်ကာကွယ်နေတဲ့နေသားမျိုးရောက်နေတဲ့ပုံစံတော့ရှိပါတယ်ဟုတ်ကဲ့ရှင်ဆိုတော့လေနောက်တစ်ခုကဒီ Greeny Data ရဲ့ဥမာတခြားတိုင်းသားလက်နက်ကင်ဖွဲ့တွေနဲ့ပဲပြောပေါ့နော်တခြားပြည်နယ်အသီးသီးမှာရှိတဲ့လက်နက်ကင်ဖွဲ့တွေနဲ့ပဲပြောဆက်ဆက်တဲ့အနေထားအရစီရေးအရဆိုရင်ဘယ်လောက်ထိအရေးကြီးနေလဲဘို့ဆိုတောက်လျှောက်စစ်ကောင်စီကပြည်နယ်တသေးလေးကိုခုနပြောသလိုတောက်လျှောက်ထိုးစစ်တည်တည်နဲ့အခုထိလည်းမရက်သွားဘူးတခြားပြည်နယ်တွေမှာရက်ရင်ရက်တယ်ရက်လိုက်နားလိုက်ဖြစ်ပေမဲ့ Greeny မှာမရက်ဘူးပေါ့နော်အဲ့ဒါကအဓိကဘယ်လိုကြောင့်လဲဥမာကရင်နဲ့ဆက်နေလို့လားထိုင်းနယ်ဆက်နေဆက်နေရှမ်းနယ်ဆက်နေဘာတွေပါနိုင်သေးလဲရှင့်အဲဒီဟာကတော့လည်းပြောရတာတော့ဟိုတီချာတော့လည်းတုံတက်ဖို့ရတွေ့ခက်ပါတယ်ကျွန်တော်တို့ကကျွန်တော်တို့ရှိနေတဲ့နေရာကတော့ဘယ်လိုပဲပြောစမပထမမိခုနေမှာပြောလို့မျိုးပဲဒါနောက်ထပ်ပေါက်ပေါ့လေနော်နေပြီးတော့ပွင့်မဲ့ပေါက်မျိုးဖြစ်နေတဲ့ဟာမျိုးဖြစ်တယ်ဒါပေမဲ့တစ်ခါပြေကြတော့လဲကျွန်တော်တို့ကိုယ်တိုင်ကလည်း
เออดูรูปแบบที่เช่นนั้นจนเราไม่ตีวะเนาะอุโมงค์เบลยามเอซึ่งเออกรีนีลูมิโอมาสิกองสีเออินเทรสต์กับบาหมามชิวจนเราดีตาเนวิโรมาจิจิมามาเตียนซาตาจิจิมามาโอสิกองสีจูเมียยาสีนี่แหละสิกองสีเป็นสันโลกผู้ยาด้วยที่สี่นายดอเช่นนี้อยู่ในจันทรุมามชีวะเลยนะจันทรุดีตากันในทั่วผู้เล่นชีวะจันทรุดีตาเที่ยวเวียนลาวีมาเวทสัมพันธ์แม่เช่นนี้อยู่ในน้าอ้อจานน้าพี่แม่เช่นนี้อยู่เล่นชีวะแต่เป็นแม่เอ๊สิ่งสิ่งอะไรคือด่าเล่าเงี้ยเนอะเวตุ๊ดแต่ยังยังตุ๊ดไม่เหมาตัวมีรอมาลานี่เลยนี่ท่าพี่เนี่ยบอกเลยนะส่วนตัวเตยอะไรแค่บาร์เลยโอ้มาไม่ได้ยังยังเราไม่เอาไปว่าดาตองเพ่ก็ว่าเราชินเลยเพื่อป้องกันดีแล้วนักการก็เลยเล่าเลยเอี๊ยอาวุธก็จันทร์ดีจันทร์ดี PDF บอกเลยนะ PDF ดีก็พอก็ลงสุขไหนเนี่ยชีวิตไหนเนี่ยในมีนิทารอชินิทารอแม่แม่พี่เลยบอกเลยนะนับเพื่อมาก็เราดาภายในกันเลยดาชีวิตนี่ละพี่เลยด้วยจำรู้นั่งใจโพลิสีเนี่ยเป็นอะไรเลยจะกับเจ้าช่วยที่ร้านไหนเนี่ยฮาร์ดสีกองสีไหนเนี่ยดูดเลยไอ้ราคาเราตีบีก็ยี่ที่ร้านก็สามหูเลยที่เราเช่าเลยจุดนั้นปกติอะจุดนั้นพี่ต้องได้พี่ไหนเนี่ยฮาร์ดที่มีเช่าก็เราบ้านพี่มันเลยสิ่งเราจุดนั้นพี่ลุงมีไว้วันนั้นที่เราเสียยาสีนี่แหละที่ตัวนายแกแล้วทิ้งชอบบาเมลูตัวนายแกแล้วตัวว่าบลูก้าลูบาเมลูบลูตัวยังสุดแต่กับบลูว่าลูพี่เนี่ยเบี้ยวบลูมีลูยังเนเนลีเนอร์เรสซูสเนเนลีเนอร์กรีนิวรองตัวบามาทิ้งชอบนายหุ่นสุดเลยฮะก็ตัวตัวเอกก็ต้องได้ขายยังก็เสียยาสิเลยกิซ่าเย่พี่บาเลยมั้งแต่จอมลูดีฮะก็ชอบเมเมเลยฮามิวน่ะเชื่อเมเมเลยฮามิวก็ลูนี่เลยลูเอจีโน่ก็ต้องได้เช่นมั้งဟုတ်ကဲ့ရှင်ဆိုတော့ greeny data မှာပေါ့နော်တော်လိုင်းအင်အားစုတွေကတောက်လျှောက်ဟိုအများကြီးပဲဟိုအောင်မြင်တာအဓိကဒီလိုအောင်နိုင်ဖို့အတွက် PDF နေနဲ့ပဲပြောပြောဒီမဟာမိတ်တွေနဲ့ပဲပြောပြောဟို KA တို့နဲ့ပဲပြောပြောပေါ့နော်ဘလို့ပူပေါင်းပြီးတော့ဆောင်ရွက်ရလဲအားသာချက်ကဘာတွေဖြစ်မလဲစစ်တပ်နဲ့မတူတဲ့အရာလေးတွေကိုလည်းနည်းနည်းဟိုလူထုသိအောင်လည်းပြောပြစီချင်ပါတယ်ရှင်ဟုတ်ညီပြမကျွန်တော်တို့ไปนี่แหละจนรู้เยบ่อยောက်สีไดมาก็ดานักงานเยยิมแมนเชสเตอร์เยยิมแมนเชสเตอร์ရှိတယ်ဘာဖြစ်လို့လက်နက်ကန်နေတယ်လဲဘာဖြစ်လို့ကျွန်တော်တို့ကဒီလိုမျိုးအခုထက်အားကြီးတော့ institution ကိုပြန်ခံပြီးတော့มาတော်လန်နေရတယ်လဲဆိုတာကเยบ่อยောက်สีไดရဲ့ရင်ထဲနှလုံးထဲခေါင်းထဲမှာကျွန်တော်ရှင်းလင်းနေနိုင်ငံเยยิมแมนเชสเตอร์ရှိတယ်အဲ့ဒါတွေကတော့တရားမျှတမှုတွေဖြစ်မယ်นอร์ดิโมคราซีเฟเบอร์ดิโมคราซีဖြစ်မယ်เล่นแน่ๆ1900ဆိုရဲဟာဟိုဘယ်တော့မှလက်ပိုက်ကြည့်နေဘူးဆိုရဲဒီနေရာတွေဖြစ်မယ်လူခွေရေးတွေဆိုရဲဟာတွေဖြစ်မယ်ဗောနော်ဆိုတော့ဒါတွေကကျွန်တော်တို့ရဲဘော်တွေကရှေ့တန်းသွားတဲ့ချိန်မှာရှေ့တန်းနေမြေတွေမှာဆိုလို့ရှိရင်ဒီလိုမျိုးဟိုအမှန်တရားနဲ့သွားတဲ့လူတွေဖြစ်တယ်ကိုကဘာအကြောင်းမလို့ဒီလောက်ကိုလောက်လဲဆိုတာရှင်းလင်းနေစက်သားတဲ့ကျွန်တော်တို့ဆုံးဖြတ်ချက်တွေဒီခေါ်ရရှိပြီးသားလူတွေဖြစ်တယ်စစ်ကောင်စီဘက်ကတော့သူတခါလေကျွန်တော်တို့ဒီမှာဖမ်းမိတဲ့လူတွေမင်းကြီးသူတို့ဘာလို့စစ်တိုက်လို့တိုက်နေရမှန်းတော့သူတို့သိတာမဟုတ်ဘူးပေါ့နော်ဆိုတော့သူတို့ကဟိုတမက်လက်ထက်မှာတမက်ရှိတယ်ကြည်စံရှိတယ်ဒီလူကိုတော့ပြစ်ခိုင်းနေတော့လာပြစ်တယ်ဒါမျိုးပဲပေါ့နော်အဲ့တော့ကျွန်တော်တို့ဘက်ကပို့ပြီးတော့ critically ဒီပို့စဉ်းစားတယ်ပို့သုံးသပ်တယ်ဒီချင်းမျိုးကျွန်တော်တို့ဘယ်လိုမျိုးရုံးကန်ကြမလဲဒီတိုက်ပွဲတစ်ခုကိုကျွန်တော်တို့ဘယ်လိုမျိုးရင်ဆိုင်ကြမလဲဆိုတဲ့ဟာမျိုးကိုကျွန်တော်တို့ပို့ပြီးတော့မှဟိုအလေးပေးလေးထားပြီးတော့မှတိတိချာချာလေးဆွဲတယ်ပေါ့လေနော်စစ်ကောင်စီဖက်ရဲ့နေထားကတော့ရောဒီမှာကြည်စံလုံလောက်တဲ့ကြည်စံပိုရှင်နဲ့ကြည်စံပေးမယ်အဲမင်းတို့ဟိုကြည်စံကောင်းရင်ထပ်ပို့ပေးမယ်မင်းတို့သွားဆိုတဲ့ဟာမျိုးနဲ့ပဲသွားရတဲ့ပုံစံမျိုးတွေဖြစ်တယ်ပေါ့ဒါတွေကတော့တစ်နှစ်ခုရဲ့ quarter ချက်တွေအေးလည်းဖြစ်တာပေါ့လေနော်နောက်တစ်ခုကတော့ကျွန်တော်တို့ကသူများမြေကိုသွားပြီးတော့သူများမြေပေါ်မှာသွားပြီးတော့မှတိုက်တာမဟုတ်ဘူးကျွန်တော်တို့မြေထဲမှာလာတဲ့သူတွေကိုကျွန်တော်တို့ကခုခံတော်လှန်တာဖြစ်တယ်ပေါ့လေနော်အဲ့တော့နေနေထားရကျွန်တော်တို့ကဘယ်မှာပါရှိတယ်ဘယ်မှာရရှိတယ်ဘယ်မှာမြောင်းရှိတယ်ဘယ်မှာချောင်းရှိတယ်ဘယ်မှာအိမ်ရှိတယ်ဆိုတာအမှအစကျွန်တော်တို့ဘက်မှာအတာချက်တွေရှိတယ်ပေါ့လေနော်
Not that you cheese on at that check out robot, it's a P2 what? So, Tenoro and Nakwema, Tenoro, yeah, a decapan booty, P2 Lutu Peter. So, P2 Lutu, Arne, General Tuare Chema, P2 Lutu, and the Tane Tuare Chema, Roda, but I hear just spiritually, I read your job, you know. Young channel lay on our young channel, let me may own what that you do me tannes or poetry kind air or not. So I meant the outloaded with my piazza shouted to help the new letter. Pioni, they had a lecture. I was the loop of the name Quahachari or Shivare. Okay, so Kumi, Kuyu, Kakwere, Dune, invade Lola, Dunegaro, who do poor Viro Namlet, do poor Vitamles, or Shilin Mare.